မင်္ဂလာပါရှင်ကိုစီတီတစီမျိုးတော် channel ကနေကြိုဆိုလိုက်ပါတယ်ဒီ channel ကနေပရိသတ်များအတွက်6ချားဝယ်ရာပရာလောကဇလန်းကောင်းတွေကိုတင်ဆက်ပေးနေပါတယ်ဒီနေ့မှာတော့စာရေးဆရာမြူကိုအလင်ကာရဲ့အနဝအတွင်းမှအကျဉ်းဆက်များဆိုတဲ့ဇလန်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးသွားမှာပါဟုတ်ကဲ့ဇလန်းလေးမစတင်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ဘေးနားအခေါလောင်းလေးပါနှိပ်ပေးခဲ့ပါဦးနော်ကျေးဇူးတင်ပါတယ်ရှင်ဇလန်းလေးစတင်လိုက်ပါတော့မယ်နော်အတူရကေကျွန်းမြိတ်ကျွန်းစုကကျွန်းပေါင်း800ကျော်ခန့်ရှိရဲ့လို့ခန့်မှန်းပြောဆိုကြတယ်။မြိတ်ကျွန်းစုမှာနေထိုင်ကြသူအများစုကပင်လယ်ပြင်ကိုအမိပြုလုတ်ကင်စားတောက်ကြတဲ့သူတွေအပြောကျဲလာတဲ့ပင်လယ်ပြင်အတွင်းငါးပစုံကနန်းနဲ့ရင်းနေတဲ့တော်ဝါတွေကလွန်ခဲ့တဲ့အနှစ်80ကျော်ကအလွန်ပေါများစွာရှိကြောင်းရှင်းလူကြီးတွေပြောဆိုဘူးလို့သိရတယ်။အခုခေတ်မှာတော့ခင်မီငါးဖန်းကိရိယာတွေနဲ့လူလူရဲ့အတော်မတတ်နိုင်တဲ့လောဘတွေကြောင့်ဟိုးယခင်ကလိုပေါများခြင်းမရှိတော့ဘဲနဲ့တချို့သောငါးမျိုးစိတ်တွေကမြူးတုံးမဲ့အရေးနဲ့အောင်ကြုံနေရပြီ။ငှက်တိုက်ရှာပလဲငုပ်လုပ်ငန်းတွေကလည်းရှာဖွေသူများပြားလာလို့ရှာပါလာခြင်းကြောင့်ငှက်တိုက်လုပ်တဲ့ဇီဝစုငှက်တွေကိုမွေးမြူပြီးငှက်တိုက်ယူကြသလိုပလဲများရရှိဖို့အတွက်လည်းကမာကောင်တွေကိုမွေးမြူပြီးတော့ပလဲထုတ်ယူလာကြတော့တယ်။ဟိုးယင်တို့ကငှက်တိုက်ရှာပလဲငုပ်ငါးဖန်းခြင်းအလုပ်ကိုတခြားသူတွေထက်ပင်လယ်ပြိုတွေဖြစ်ကြတဲ့စလုံလူမျိုးတွေအထူးတလဲကျွမ်းကျင်ကြတယ်စလုံလူမျိုးတွေကရေအောက်မှာတနားကြီးကြောခန့်ငုတ်ရှိုးနေနိုင်ပြီးတော့ငါးရှာပလဲရှာနိုင်ကြတယ်ဒါပြင်လေဟိုအိမ်အဖြစ်အသုံးပြုပြီးတော့နေထိုင်သွားလာနေကြသူတွေဖြစ်ခြင်းကြောင့်လူသူအရောက်ပေါက်နေတဲ့မရောက်ဖူးတဲ့ကျွန်းတွေကိုရောက်ဖူးသိရှိပြီးတော့ငှက်တိုက်ရှာကြသူတွေလည်းဖြစ်တယ်ရရှိလာတဲ့ငှက်တိုက်ပလဲတွေကိုမြမပြီးပိုင်နဲ့မြိတ်တဝေကိုတောင်းပြင်တစ်ဖက်နိုင်ငံထိုင်းဘက်ကိုလည်းသွားပြီးတော့ရောင်းချတတ်တယ်ပင်လယ်မှာနေထိုင်သူတွေပြီးပြီးရာသီဥတုကိုခံမှန်းတွက်ချက်ရမှာလေအလွန်တော်သူတွေဖြစ်တာကြောင့်မုန်တိုင်းများရှိနေရင်နီးစရာကျုံးနေပေါ်မှာကြိုတင်ပြီးတော့ရှောင်ရှားလေးရှိတတ်ကြတယ်။မိုးရသည်ရာသီဥတုဆိုးရွားတဲ့ကာလတွေမှာနီးစရာကျုံးတကျုံးမှခိုးအောင်ပြီးတော့ရာသီဥတုတာယာချင်းကြမှပင်လယ်ပြင်မှာလှုပ်ရှားတတ်ကြတယ်။ရေကျုံးစုမှကျုံးပေါင်းများစွာမှလူမရောက်ဖူးတဲ့ကျုံးများရှိနေသလိုထူးဆန်းစွာရေကြောင်းပြမြေပုံမှာမပါဘဲတခါတရံသင်္ဘောများဖျက်သန်းတဲ့အချိန်ရုတ်တရက်တွေ့မြင်ရပြီးနောက်တစ်ချိန်ပြန်ရှာရင်မတွေ့ရတဲ့ကျွန်းပြောက်ကြီးတွေရှိကြောင်းရေချောင်းခီးနဲ့သွားရောက်ရင်တွေ့ရှိဘူးသူတွေရဲ့ပြောကြားချက်အရာလေးသိရတယ်။အဲဒါကြောင့်အပြောကျင်လာတဲ့မြိတ်ကျွန်းစုပင်လယ်ပြင်တဲ့ကျွန်းတွေမှာထူးဆန်းပြီးမယုံကြည်နိုင်စရာကောင်းတဲ့လက်ခံမှုခက်ခဲလွန်းတဲ့အကြောင်းအရာဇလန်းပေါင်းများစွာကပုံစံမျိုးစုံရှိနေမှာတေချာမုတ်ချပဲဖြစ်တယ်။အခုပြောပြပြီးမယ့်ဇလန်းကတော့မြိတ်ကျွန်းစုကိုအခြေတည်ပေါ်ပေါက်လာတဲ့ဇလန်းတစ်ပုဒ်မြမပြည်ကိုအင်္ဂလိပ်များကျုံပြုတ်အုပ်ချုပ်စဉ်ကာလမှာဖြစ်ပျက်ခဲ့တဲ့မြိတ်ကျွန်းစုကျွန်းများထဲမှာပါဝင်တဲ့ကျွန်းတစ်ကျွန်းတင်္ဃရွာတရွာကရွာသားတက်ခိုင်ဆိုတဲ့လူငယ်တယောက်ကြုံရတဲ့တဘာဝလွန်မယုံကြည်နိုင်စရာဇလန်းတစ်ပုဒ်ဖြစ်ပါတယ်။ပင်လယ်ပြင်မှာပြုထွက်ဆနေအောင်ကြီးရဲ့အောက်မှာတိုက်ခတ်လာတဲ့လေပြေလေးငင်းကြောင့်လှိုင်းကျက်ခုလေးများခက်ဆိတ်ဆိတ်ထားလျက်ရှိနေတယ်။ရာသီဥတုတာယာလာကြောင့်ပင်လယ်ပြင်အတွင်းနေထိုင်ကြဆားတဲ့ဇင်ရောငှက်လေးတွေကရေပြင်ကောင်းကင်ထက်မှအုပ်စုဖွဲ့ပြီးပြန်တန်းနေကြတယ်။လိုင်းချက်ခုငယ်လေးတွေကပင်လယ်ပြင်မှာတငိမ့်ငိမ့်ရှက်ပြေးလာကြရင်ကန်းဆက်ပေါ်ကိုရေလိုင်းလေးများပြေးတက်လာလိုက်ပြန်ဆင်းသွားလိုက်နဲ့စုံမျိုးကစားနေကြဟန်ရှိနေတော့တယ်။ရေလိုင်းနဲ့အတူပါလာတဲ့အရွယ်မျိုးစုံပုံတံမျိုးစုံလှပတဲ့ခရုခွန်လေးတွေကကန်းကြီးတောင်ပြင်တစ်လျှောက်တင်ကျန်နေပြီးကနန်းလေးများကကန်းကြီးတစ်လျှောက်ပြေးသွားနေပြီးတော့ဝင်းကဆုကောင်လေးတွေကလည်းခရုခွန်များအတွင်ဝင်ပြီးတော့တွာလာနေတည်းရရှိကြတယ်။အုံမင်ကြီးတွေစုစုယုံယုံပေါရောက်လျက်ရှိတဲ့အင်ဂျီ30များရှိတဲ့ရွာငယ်လေးကမနက်ခင်းအလင်းရောင်အောင်မှလှုပ်ရှားတဲ့ဝင်လျက်ရှိတယ်။အဲ့ဒီရွာငယ်လေးရဲ့အမိကအုံတော်ရွာလိုအမိရပြီးတော့ရွာသားတွေကအဓိကစီးပွားရေးလုပ်ငန်းအဖြစ်ပင်လယ်ပြင်ကိုအမိပြုပြီးတော့လုပ်ကင်စားတောက်ပြီးအသက်မွေးဝမ်းကြောင်းပြုကြတယ်။ငါးပစုံရှာဖွေသူပလဲငုပ်ငှက်တိုက်တီချိန်ကာလမှာငှက်တိုက်ရှာဖွေခြင်းတွေကရွာသားများရဲ့အဓိကလုပ်ကင်တဲ့စီးပွားရေးအလုပ်များဖြစ်တယ်။အခုလဲမနက်မိုးလင်းချိန်ကိုစီကိုငါပိုက်ကုံများငါဖန်ကရိယာများယူငင်ပြီးတော့လေငယ်များလှော်ခက်ပြီးတနစ်တာလုပ်ငန်းအစားပြုဖို့ပင်လယ်ပြင်ဘက်ကိုထွက်ခွာနေကြပြီပင်လယ်ပြင်အတွင်းရှာဖွေစားတောက်သူတွေဖြစ်တာကြောင့်အိမ်တိမ်မှာလှေတစည်းတော့အိမ်တိုင်းစီရှိတယ်တက်ခံရလိုက်အများနည်းတူလှော်တက်ကိုပခုံးပေါ်တင်ပြီးတော့လက်တစ်ဖက်နဲ့ထိမ့်ကင်ပြီးငါးထဲရဲ့ပလိုင်းကိုကျောမှလွှဲပြီးတော့လက်တစ်ဖက်ကငါဖန်ပိုင်နဲ့ငါးမြားတံကိုကင်ပြီးကန်းဆက်မှာချီနှောင်ထားတဲ့သူ့ရဲ့ကိုယ်ပိုင်တစ်လုံးထွင်းလေငယ်လေးကိုလှော်ခက်ပြီးငါဖန်ထွက်လာခဲ့တယ်တက္ခရာတူဦးဒီသောသားဖြစ်တယ်။မိဘနှစ်ပါးလုံးအသက်အရွယ်ကြီးရင်ပြီးဖြစ်တာကြောင့်မိဘနှစ်ပါးကိုတလှည့်ပြန်ကြည့်ပြီးသူကရှာဖွေကျွေးမွေးနေသူတယောက်။တက္ခိုင်ပုံစံကကိုကာယကျမ်းမှတန်ဆွမ်းသူတယောက်ဖြစ်ပြီးတော့၆ပေနိဗာခန့်မြင့်မားတဲ့အရက်ရင်အုပ်ကြဲကြဲဗလာတောင်တောင်နဲ့အလုတ်ကျန်းလုံနေရတာကြောင့်ကိုခန္ဓာချိုးစားကလေ့ကျင့်ထားသူလိုမျိုးကြည့်ကောင်းနေတယ်။
နေတန်လီတန်ကြောင့်ညူမောင်းတဲ့အသားရည်မျက်လုံးမျက်ဖန်ကောင်းကောင်းနဲ့ရုံမဆိုးသူတယောက်ပဲနေတန်စားငံရည်ထိပံများပြီးတော့နီးကျင်ကျင်အယောင်တန်းနေတဲ့ဂုတ်ထောက်သပင်းရှိကိုနှစ်ဖူးမှကြိုးတစ်ချောင်းစီးပြီးနောက်ကိုလှန်ထားတဲ့တက်ခိုင်ကယောက်ျားပီတာသူတယောက်တက်ခိုင်ကလေဟိုတခြားသောငါးဖန်းသူများနဲ့ဝေးရအောင်လှော်ခန့်ရင်းနဲ့လူသူအယောင်နေတဲ့ကြောက်တန်းကြီးတစ်ခုနာမှာပိုက်ထောင်မှုပြင်ဆင်လိုက်တယ်ကြောက်တန်းကြီးကခိုအောင်နေတဲ့ပင်လယ်ငါးကြီးများအခုနေရာကနေသူမကြခဏရှားတက်ဘူးတော့ကြောင့်ပိုက်ထောင်ထားရင်လေဟိုတခြားသောနေရာတစ်ခုကိုဥတီလှော့ခတ်လိုက်တော့တယ်ကျွန်းငယ်တကျွန်းအနီးကိုတက်ခိုင်လှော့ခတ်သွားရင်ကျွန်းနဲ့ခလန်းလန်းမှာလေဟိုရက်လိုက်တယ်အဲ့ဒီကျွန်းအနီးမှာကြောက်တုံးကြောက်ဆောင်များပြားတာကြောင့်ပိုက်ထောင်မှုအဆင်မပြေတာကြောင့်ငါးများကြီးတော့ငါးများတော်တော်ရှားလို့မကြခဏငါးလာများတက်တဲ့နေရာလေးဖြစ်တယ်တက်ခိုင်ကမြေဦးငယ်အတွင်းကနေရေထည့်ပြီးအရှင်လောင်ထားတဲ့ပစုံအရှင်တစ်ကောင်ကိုယူပြီးအမိကိုငမားချင်းနဲ့ချိတ်ပြီးတော့ရေထဲကိုချလိုက်တယ်။ပစုံအရှင်ကရေထဲမှာဟိုမတီသွာလာနေရကြောင်းအစာအသေးနဲ့ငါးများတာထက်အရှင်နဲ့မျှရင်အရမြန်တက်တယ်။တက်ခိုင်ကငါးများတံကိုကင်ရင်ငါးများကျိုးကိုစိုက်ကြည့်နေတယ်။ငါးများကျိုးကပစုံအရှင်ဆွဲရဟိုမတီကိုရွေရှားနေတယ်။ခဏနေတော့အနေငယ်တုံရင်သွားတာကြောင့်ငါးစာကိုငါးလာဟပ်ပြီးမှတက်ခိုင်သိလိုက်တယ်။ငါ့ကိုငမားကျိတ်မိစေဖို့ငမားတံကိုနောက်ကိုခက်ဆက်ဆက်လေးစောင့်ဆွေးရင်းငါအကြည့်သေးတိစေဖို့အตาမြဆွဲကြည့်လိုက်တော့အောက်ကငါရုံးလာကြောင်ငမားတံကိုလက်ကလှုပ်ပြီးရေထဲချလိုက်တော့တယ်တက်ခိုင်ပြောသွားမိတယ်သူ့ရဲ့အတွေ့အကြုံရအခုမိနေတဲ့ငါကသုံးပိတ်တာအထက်အရွယ်စားလို့ခံမှန်းလိုက်မိတယ်တကယ်လို့သာငါ့ကိုငမားတံနဲ့စောင့်ဆွေးနေမယ်ဆိုရင်သူ့ရဲ့ငမားကျိုးကျိန်းတီပြတ်ထွက်မှတေးကြတယ်အဲဒါကြောင့်ငါ့ကိုမောပန်းစေဖို့အရင်ဆုံးပြုလုပ်ပြီးမှလှေပေါ်တင်ရမှာဖြစ်တယ်ငမားတံရေအောက်ကိုဆွတ်ခနဲမြုပ်သွားတာကြောင့်တက်ခိုင်ကငမားတံမြုပ်သွားရနေရာကိုလှေကိုလှော်ခက်လိုက်ရင်ငမားတံပြန်ပေါ်လာမှာကိုစောင့်ကြည့်နေတယ်။10မိနစ်ခန့်ကြာတဲ့အခါရေပြင်တော်တော်ဝင်းဝင်းမှာငမားတံပေါ်လာတာကိုတွေ့တာကြောင့်အဲ့ဒီနေရာကိုလှေကိုအလင်းများလှော်ခက်ပြီးလိုက်သွားတော့ငမားတံကပြန်ပြီးတော့ရေအောက်ကိုနစ်မြုပ်သွားပြန်တယ်။အဲ့ဒီလိုနဲ့တနားရီမြအချိန်ကြာတဲ့အခါအချိန်အတော်ကြာမြုပ်လိုက်ပေါ်လာလိုက်ဖြစ်နေတဲ့ငမားတံကအစောပိုင်းရလိုမျိုး10မိနစ်15မိနစ်မမြုပ်နိုင်တော့ပဲ10မိနစ်ခန့်သာကြာလာပြီးနောက်ဆုံးမှာတော့ငမားတံကရေအောက်ကိုမမြုပ်နိုင်တော့ငါးရအချိန်တော်ကြာငမားတံကိုရေအောက်ဆွဲပြေးနေရကြောင်းမောပန်းအာရော့လာပြီငါးရင်းဤသူတက်ခိုင်လဲမောနေပြီငမားတံပေါ်နေရနေရာကိုတနအိခန့်လှီလော်ပြီးလိုက်နေရတာကြောင့်နေအပူချိန်နဲ့လှော်ခက်ရမှုလို့စူပောင်းပြီးချွေးပြိုက်ပြိုက်ကြနေတယ်တက်ခိုင်ကငမားတံအနီးရောက်တဲ့အခါငမားကျိုးလက်ကနေအသားရဆွဲဖြုတ်ပြီးအပေါ်တင်နေတဲ့အချိန်ကျိုးကတင်ကနေဖြစ်သွားတာကြောင့်ကျိုးကိုအလှည့်မြလွတ်လိုက်တယ်။ငါးရနောက်ဆုံးအားကိုတုံးပြီးလူမြောက်ဖို့ကြိုးစားနေခြင်းပဲ။ငမားတံရေအောက်ကိုစုခနဲမြုပ်သွားပြီးတော့10မိနစ်ကျော်မြကြာတဲ့အချိန်ရေပေါ်ကနေငမားတံပေါ်အလာကိုစောင့်ကြည့်နေတဲ့တက်ခိုင်တယောက်အနှိမ့်ငယ်စိတ်ပူနေမိတယ်။သူစိတ်ပူရတာတခါတည်းရန်ငမားချိန်မှာငါးရုံးရမှာရေအောက်ကြောက်ဆောင်နေတဲ့ရစ်ပက်ပြီးကျိုးပြက်ပြီးတော့ငါးလွတ်သွားတတ်တာကြောင့်အခုလိုစိတ်ပူနေရခြင်းဖြစ်တယ်။တက်ခိုင်ကအချိန်အနှိမ့်ငယ်ကြာတဲ့အထိရေပြင်ပတ်ချလေးကိုကြည့်ရင်ဝမ်းတာမှုကြောင့်ပြုံးလိုက်တော့တယ်။တက်ခိုင်ပျော်ရွှင်စွာပြုံးရခြင်းအကြောင်းကတော့ခလန်းလန်းရေပြင်မှာငမားတံပြန်ပေါ်လာတာကြောင့်ပဲ။ဒါပေမဲ့အပြည့်အဝမပြောနိုင်သေးဘူး။တခါတည်းရန်ငမားကျိုးပြက်ပြီးတော့လေပေါ်လာနိုင်တာကြောင့်အပြည့်အဝမပြောနိုင်သေးခြင်းပဲ။ငမားတံအနီးလှေကိုအလှေမြန်လှော့ခတ်သွားပြီးတော့ကျိုးကိုအသာဆွဲကြည့်တော့တင်းနေတာကြောင့်ငါးရှိနေမှသိလို့ကျိုးကိုအသာအရာဆွဲတင်နေတော့တယ်။အဲ့ဒီချိန်မှာပဲဟာတက်ခိုင်တန်အံ့တောနဲ့ဟာခနဲဖြစ်သွားတော့တယ်။တဖြည်းဖြည်းရေပေါ်မှာပေါ်လာတဲ့ငါးရသူထင်တာထက်ကြီးမားနေတာကြောင့်ပဲ။အဲဒါကြောင့်လှေဝန်းနေရမိန်းကိုလက်တစ်ဖက်နဲ့လှမ်းယူလိုက်ရင်ငါးရကိုလှေနဲ့ရန်အနီးဆွဲတင်လိုက်ပြီးတော့မိန်းနဲ့အားကုန်ထိုးချလိုက်တော့တယ်။မိန်းချက်ကငါးကြီးကိုယ်လုံးကိုအချိန်နဲ့တိုးဝင်သွားပြီးငါးကြီးကရေထဲမှာတပွန်းပွန်းရုံးကန်နေရကြောင့်တက်ခိုင်ကငမားကျိုးကိုလွှတ်လိုက်ပြီးမိန်းကိုလက်နှစ်ဖက်နဲ့တင်းတင်းဆုပ်ကင်ထားလိုက်တယ်။အဟက်ပါတဲ့မိန်းဖြစ်တာကြောင့်ငါကူကနေမင်းရကျွတ်စရာအကြောင်းမရှိတော့ငါကြီးကမောပန်းအာကုန်နေပြီးခဏမြငြိမ်သက်နေတော့တယ်ငါကြီးကထွက်လာတဲ့သွေးနဲ့နေရာတဝိုက်ပင်လေရီကသွေးနီအောင်တန်းသွားတော့တယ်တက်ခိုင်လည်းအခုမှတက်ပြင်းမောကြီးချလိုက်ရင်ငါကြီးရှုံးကန်ပြီးလာစင်နဲ့မျက်နှာပေါ်ကရေစက်တွေကိုတတ်ချလိုက်ရင်ငါကြီးဘဟက်ကိုလက်နှစ်ဖက်နဲ့ကင်ပြီးလှေပေါ်ကိုမတ်တက်လိုက်တော့တယ်တက်ခိုင်ရဲ့ဝမ်းသာမှုကစိုးဝဲရမရှိတော့သူ့ပင်မရကျုံနေပြီသူ့ရဲ့ရင်းညွတ်မြအရှိရှိပြီစေဘိတာကြောခန့်ရှိနောက်တဲ့ပင်လယ်ငါးကြီးတကောင်ကိုသူဖမ်းနိုင်ခဲ့ပြီမို့အိမ်ရပြန်မျက်နှာပန်းလှပြီပင်လယ်ကြီးလဲတက်လာတာကြောင့်ပြန်ရတော့မယ်ရေအတန်းနဲ့ကြောက်စွန်းအနီးပါဝင်းခိုနားမဲ့ကြောက်ငါးတွေကလဲသူ့ရဲ့ပိုက်ကုံမှာမိနေနိုင်သေးတယ်တကောင်မမမိရင်လဲတက်ခိုင်အတွက်ကိစ္စမရှိတော့ဘူးဒီနေ့အတွက်တော့ငါးကြီးတကောင်နဲ့တန်သွားပြီဖြစ်တာကြောင့်ပူပန်နေစိတ်မရှိတော့ဘဲလေးလေးတချွန်ချွန်နဲ့လှေကိုလှော့ခတ်နေတော့တယ်
အဲ့ဒီလိုနဲ့တက်ခိုင်တယောက်ငါးဖန်းထွက်ရင်နဲ့နေရများတရွေ့ရွေ့ကုံဆုံးလျက်ရှိနေတော့တယ်တက်ခိုင်ရဲ့ဘဝမှာငါးဖန်းချင်းငှက်တိုက်ရာသီမှာငှက်တိုက်ရှာဖွေခြင်းနဲ့သူ့ရဲ့မိဘတွေကိုလောက်ကင်ကျွေးမွေးရင်အပြောင်းလဲမရှိအတက်ကြမရှိရိုးရှင်းတဲ့ဘဝတစ်ခုကိုဖျက်ဆီးနေတဲ့အချိန်တက်ခိုင်ဘဝကိုပြောင်းလဲစေမယ့်ထူးဆန်းတဲ့အကြောင်းအရာတွေရဲ့အစပထမနဲ့စတင်ဆုံတွေ့ရတော့တယ်တက်ခိုင်တယောက်ဒီနေ့စိတ်တူဒေါသဖြစ်နေတယ်စထွက်လာတဲ့အချိန်ကြာတဲ့အထိငါဟုတ်တိပတ်တိမရသေးဘူးအချင်းသာတရွေ့ရွေ့ကုန်ပြီးငါဖန်းနေတဲ့တက်ခိုင်ကငါမရပဲရှိနေတယ်။အိဟင်းစားငသိငနှုတ်အနေငယ်မှာပါရောင်းချဖို့ငါမရရှိသေးဘူး။ तू ကငါမရပဲနဲ့ဒီအတိုင်းလက်ကြီးပဲပြန်တက်တဲ့သူမဟုတ်ဘူး။ရွာမတငါသေးအားလုံးနဲ့မှ तू ကငါဖန်းအတော်ဆုံးငါအရာဆုံးလို့တငါသေးချင်းတော်ကချီးကျူးရသူတယောက်။အခုငါတကောင်မှမရပဲနဲ့ပြန်ရမယ်ဆိုတဲ့အခါရှက်စရာကောင်းတယ်လို့တက်ခိုင်တွေးနေမိတယ်။ငါတို့ရဘယ်တွေရောက်ကုန်မှမသိပိုက်မှလည်းမမိမြားလို့လည်းမရဖြစ်နေတယ်။အဲ့ဒါကြောင့်ငါဖမ်းဖို့နေရာတနေရာကိုမိုက်မဲစွာရွေးချယ်လိုက်တော့တယ်။အသူရကဲကျွန်းရှေးရခင်ကကျွန်းပေါ်တည်ထားတဲ့ရွာငယ်လေးကကျွန်းတကျွန်းကိုလူသေးမြုံနံမှုရွေးချယ်ပြီးလူသေးဆုံးမကအဲ့ဒီကျွန်းမှာမြုံနံကြတယ်။အဲ့ဒီလူနဲ့အဲ့ဒီကျွန်းကိုတင်းကျိုင်းအဖြစ်အသုံးပြုလာကြရင်နေ့အတန်ကြာတဲ့အခါအဲ့ဒီကျွန်းပေါ်မှာဘသူမှခြေမချဝင်တော့ဘူး။အဲ့ဒီကျွန်းပေါ်မတက်ဝင်ဖြစ်ရခြင်းအကြောင်းရင်းကိုတော့ကြားရသူတိုင်းမယုံကြည်နိုင်စွာအံ့ဩကြမှာပဲ။အကြောင်းကတော့တိတ်ဆုံးပြီးအာတုဘအလောင်းတွေကအဲ့ဒီကျုံပေါ်ရောက်တာနဲ့ဖုတ်ဝင်သလိုမျိုးတော်ရယ်ပြေးဝင်သွားခြင်းမျိုးမကြာခဏဖြစ်လာတယ်။နောက်ပြင်တိတ်ဆုံးပြီးလူများသွာလာလှုပ်ရှားနေတာကိုမြင်တွေ့ရတာကြောင့်အာလုံးကြောက်လန့်ကုန်ကြပြီးတော့အဲ့ဒီကျုံမှာလူသေးမမြုံဝင်ကြတော့ဘူး။ကျုံဒီငါးရှာသူတွေကလည်းနေကင်းတော်မှာအချောက်လန့်ခံရတတ်တယ်။ဖြတ်သွားဖြတ်လာလှေတွေကလည်းလှေကြုံလိုက်စီဖို့ခေါ်တန်ကြားရပြီးတော့ကျုံဒီရောက်တဲ့အခါလူမတွေ့ရတတ်ဘူး။တချို့ဆိုရင်ကြောက်စရာရုပ်သွင်းများမြင်တွေ့ပြီးတော့လမ်းဖြန့်ကုန်ကြတယ်။အဲ့ဒါကြောင့်အဲ့ဒီကျုံအနာကိုဘသူမှမကက်ဝင်ဘူး။အဲ့ဒီကျုံတင်းချိုင်းကျုံဆိုတဲ့အမည်ကနေအသူရကယ်ကျုံလို့ပြောင်းလဲခေါ်ဆိုကြတယ်။အဲ့ဒီအကြောင်းအရာတွေကလူကြီးသူမတွေလက်ဆင့်ကမ်းပြောပြလာခြင်းကြောင့်တက်ခိုင်လေးကြားသိထားခြင်းဖြစ်တယ်။ဒါပေမဲ့တခြားသူများလိုအသူရကယ်ကျုံကိုသူမကြောက်တတ်ဘူး။တားရဲ့စိတ်ကိုသိတဲ့မိဘတွေကအဲ့ဒီအသူရကယ်ကျုံကိုမသွားဖို့တားမြစ်တာကြောင့်သာမသွားပဲဖြစ်တယ်။ဒီနေ့တက်ခိုင်ကအသူရကယ်ကျုံကိုသွားဖို့ဆုံးဖြတ်ပြီးလီကိုအသူရကယ်ကျုံဘက်ကိုဥတီလှော့ခတ်လိုက်တော့တယ်။သူ့ရဲ့စိတ်ကူးထဲမှာဖန်းစီမဲ့သူမရှိလို့အပေါ်ကြီးပေါနေမဲ့ငါးပစုံတွေကိုမြင်ရောင်ရင်းလီကိုခက်တွက်တွက်လှော့ခတ်လာတော့တယ်။တက်ခိုင်တယောက်သူတွေးထင်သလိုဖြစ်လာမလား။ဒါမှမဟုတ်ဘလို့အကြောင်းအရာမျိုးကသူ့ကိုစောင့်ကြိုနေမှလဲ။တက်ခိုင်တယောက်တနအီခန့်လီငယ်ကိုအားစိုက်ပြီးလှော့ခတ်လာပြီးချိန်မှာအသူရကယ်ကျုံကိုမိုင်းပြပြလှမ်းတွေ့နေရပြီ။တဖြည်းဖြည်းကျုံနဲ့နီးကပ်လာပြီးကျုံကြီးကိုနီးကပ်သေးခွဲစွာမြင်နိုင်တဲ့အကွာအဝေးရောက်တဲ့အခါအသူရကယ်ကျုံကတခြားသောကျုံများနဲ့မတူဘဲပုံစံတစ်မျိုးဖြစ်နေတာကိုတွေ့လိုက်ရတယ်။ကျုံဤပုံတံကအဝေးရနေကြည့်ရင်မကောင်းဆိုးဝါးတစ်ကောင်ပင်လယ်အတွင်းစောင့်ကြောက်ထိုင်နေပုံနဲ့တူတယ်။အသူရကယ်ကျုံကန်းချီကိုတက်ခိုင်ရောက်ခဲ့ပြီ။တက်ခိုင်ကအချိန်မဆိုင်တော့ဘဲနဲ့ရောက်တာနဲ့တပြိုင်နက်ငါးဖန်းကောင်းမဲ့နေရာကိုရှာလိုက်တယ်။ကျုံအတွင်းပိုင်းကိုပင်လယ်ရေများဝင်ပြီးချောင်းငယ်တစ်ခုလိုဖြစ်နေတဲ့နေရာကိုတွေ့တဲ့အချိန်အဲ့ဒီနေရာကိုရွေးချယ်လိုက်တယ်။ချောင်းယိုပေးပိုက်ထောင်လိုကောင်းမဲ့နေရာကိုရွေးပြီးတော့ငါးပစုံဖမ်းတဲ့ပိုက်တွေကိုကျွမ်းကျင်သွက်လက်စာနဲ့ပိုက်ထောင်ခြင်းအမှုပြုတော်တယ်။ပိုက်စာတစ်ခုကိုရေပြင်နဲ့ကက်လျက်ရှိတဲ့တစ်ကိုင်းမှာချီနှောင်ထားပြီးတော့တခြားကျန်နေတဲ့ပိုက်တွေကိုရှုပ်ထွေးမှုမရှိစေဖို့ရှင်းလင်းပြီးတော့ပိုက်ထောင်ခြင်းပြုနေပြီးသူကင်ထားတဲ့ပိုက်ကိုတစ်ခုခုတိုးဝင်နေလို့ရုန်းကန်နေခြင်းကြောင့်တက်ခိုင်ဝမ်းသာအားရဖြစ်သွားတယ်။အကြောင်းကတော့သူပိုက်ထောင်လို့ပိုက်တန်းမဆုံးခင်မှာပဲပိုက်ပေါ်ကျူးမှတွဲလဲချီထားတဲ့ဖော်ရုံးတွေကမြုပ်ချီပေါ်ကြီးဖြစ်နေတာကြောင့်ပဲအဲဒီလိုဖြစ်နေတာကပိုက်မှာငါးပစုံများမိလို့ရုံးကန်နေပြီးအပေါ်ကဖော်လုံးလေးတွေကမြုပ်ချီပေါ်ကြီးဖြစ်နေခြင်းဖြစ်တယ်။လူသူမရောက်တာကြောင့်ပစုံတွေကဖမ်းမဲ့သူမရှိအလွန်ပေါများနေတာမို့အခုတိုင်းဆိုရင်အချိန်ခဏအတွင်းငါးပစုံအတော်ရနိုင်ကြောင်းတက်ခိုင်တွေးလိုက်မိတယ်။တက်ခိုင်တယောက်ပိုက်မှာမိတဲ့ငါးပစုံတွေကိုတွက်လက်စွာလက်မလျောင်ဖြုတ်ယူပြီးလေဝန်းပိုက်မှာစုပုံထားပြီးတော့သူ့လေဝန်းထဲမှာငါးအတော်ရရှိနေပြီဖြစ်ပြီးအခုပိုက်တန်းဖို့ပြီးရင်အိမ်ပြန်ဖို့တွေးနေတဲ့အချိန်အဲ့ဒီအချိန်မှာပဲဟင်ဘာသံတွေများလဲဟာများလိုက်တဲ့ကြီးကန်းတွေဖမ်းမိထားတဲ့ငါးတွေကိုကြည့်ပြီးပျော်တပြုံးပြုံးရှိနေတဲ့တက်ခိုင်တယောက်ကျုံအတွင်ပိုင်းမှတစ်တောစီကတစ်ပင်ကြီးများတပင်နဲ့တပင်ထိပြီးတော့လှောက်ရှားရိန်ထိုးတန်တစ်ကိုင်းကျိုးတန်တစ်ပင်ကြီးများလဲကျနေတန်စတဲ့အတန်များကြားရပြီးတော့ရှားပေါင်းများစွာသောတောကြီးကန်းအုပ်ကြီးကကျုံပေါ်မှာဝဲပြန်လာပြီးကြောက်စရာတစ်ခုတွေ့တဲ့အလားအဝေးကိုမပြန်မဲနဲ့ကျုံးပေါ်မှာလှည့်ပက်ပြန်တန်းပြီးတော့ကြက်တရီကင်းမဲ့စွာနဲ့အုံနေကြတယ်။ရာပေါင်းများစွာသောကြီးကန်းအုပ်ကြီးကနေကိုကာထားတယ်လို့မျိုးဖြစ်နေတော့ကျုံးနေရာတစ်ဝိုက်မှာနေရောင်ပြောက်ွယ်သွားတော့တယ်။ဟာ
တော်လေတန်ကြီးကန်းတန်များပွင့်လောရိုက်စူညံသွားတာကြောင့်တက်ခိုင်တယောက်အံ့ဩမိနေတဲ့အချိန်လျှရတိမ်ခနဲတစ်ချက်ဖြစ်သွားပြီးကန်းဆက်ပြီးတစ်ပင်တွေကလူကိုမမြင်ရပေမဲ့လေမြောက်များစွာသောလက်တွေဟာတစ်ပင်တွေပေါ်ကနေအောက်ကိုရှီလျားစွာကျဆင်းလာပြီးလှေဝန်းတရပစုံတွေကိုအလူအယက်နှိုက်ယူနေကြတာကိုတက်ခိုင်တယောက်တွေ့နေရတော့တယ်လှေဝန်းထဲမှာတက်ခိုင်ရှာဖွေဖမ်းဆီးထားတဲ့ငါးပစုံတွေကတခဏအတွင်းတကောင်မှမကြံတော့အောင်ကုန်သွားသလိုတချူချူကြိုက်ဝါနေတဲ့အတန်တွေကိုကန်းဆက်ပီးရနေကြားနေရတယ်ထူဆန်းကြောက်မက်ဖွေရအခြေအနေအဖြစ်ပြန်နေကြုံတွေ့ရတဲ့တက်ခိုင်တယောက်စိတ်သိမ်းဝင်းညင်းများတစ်ကုံလုံးထသွားတော့တယ်ကြောင်ယုံစိတ်နှေးပါသူဖြစ်လို့သာအခုလိုကြောက်စရာအဖြစ်အပျက်ကိုကြုံရတဲ့အချိန်လက်ပြမလွင့်သွားခြင်းဖြစ်တယ်တက်ခိုင်တယောက်ကြောက်စရာကောင်းတဲ့အဖြစ်အပျက်ကြုံရတဲ့အချိန်ထွက်ပြေးဖို့မေ့လျော့နေတယ်လို့ကြောင်ငေးကြည့်နေမိတယ်အခုနေရာမှာဆက်နေဒီထက်ဆူရတဲ့ကြောက်လန့်စရာကြုံရမယ့်အရေးကိုထိတ်တလန့်တွေးနေပြီးရောက်နေတဲ့နေရာကနေရွာစီကိုပြန်ဖို့လေကိုပင်လေဝါကိုအာကုန်လှော့ခတ်တော်တယ်ကြောက်လန့်စိတ်ထိတ်လန့်စိတ်များကတက်ခိုင်ရဲ့စိတ်အတွင်းရောပြောနေတော်တယ်ဒီလိုနေရာမျိုးမှာသူကြကြဆက်မနေလို့တော့အဲ့ဒီအချိန်မှာပဲဟာသွားပါပြီဘာလို့မှမသိရောချောင်းလက်တက်လေးရနေအထွက်ပင်လေပြန်စောင့်ကြူနေတဲ့မြင်ကွင်းကြောင့်တက်ခိုင်တယောက်စိတ်ပြက်အာရော့ပြီးခြေကုံလက်ပန်းကျသလိုခန်းစားမိပြီးတော့စိတ်ပြက်လက်ပြက်ညှိတွားလိုက်တော်တယ်တက်ခိုင်စိတ်ပြက်လက်ပြက်ဖြစ်ရတဲ့အကြောင်းကတော့သူသတိမထားမိတဲ့အချိန်မှာပဝင်းကျင်ကတဖြည်းဖြည်းမှောင်မဲနေပြီးတော့ချောင်းလက်တက်ထဲရောက်နေတဲ့အချိန်လေပြင်းတိုက်ခတ်နေတာကိုမသိရပေမဲ့လေပင်လေပြင်းထွက်တဲ့အခါမှာတော့လေပြင်းများတဝဝတိုက်ပြီးငြိမ်သက်နေတဲ့ပင်လေရေပြင်းကရေပောင်ပင်ခတ်ပြီးတော့လှိုင်းလုံးကြီးများကတဝဝတဝဝမြည်သံပြုတ်နေတာကိုတွေ့လိုက်ရတာကြောင့်ပဲအခုလိုရှားသည့်ဥရုအခြေအနေမျိုးမှာသူ့ရဲ့လှေငယ်လေးနဲ့ပင်လေပြင်းကိုဖြတ်လို့မရမှန်းတက်ခိုင်နားလေသွားတယ်ရောက်နေတဲ့ကျုံးမှာခိုးအောင်းနေပြီးရှားသည့်ဥရုတာယာချင်းရောက်မှပြန်ဖို့တွင်းလိုက်တော့တယ်အသူရကယ်ကျုံးမှာနေမယ့်အရေးရလေဆဆချင်းစောင့်နေထွန်းခံရသလိုမကြသေးခင်အချိန်ကကြုံခဲ့ရတဲ့သွေးပြက်စရာကြောင့်ကြောတွန့်နေမိတယ်။ဒါပေမဲ့လေခုနားဘူးမှတပါတခြားရွှေးစရာလမ်းမရှိတော့။လာမယ်ပေးပြေးတွေ့ုံအခြေအနေဖြစ်တာကြောင့်ချောင်းလက်တက်လေးအတွင်လေကိုကောင်းပြန်လှည့်ပြီးလှော်ခတ်လိုက်တော့တယ်။ပင်လေပြင်းကိုဖျက်တမ်းတိုက်ခတ်လာတဲ့လေကအခုလိုအချိန်မျိုးမှာမကောင်းဆိုးဝါးတစ်ကောင်ကြီးရဲနေသလိုတက်ခိုင်စိတ်အတွင်ထင်ရောက်ထင်မှားရှိနေပြန်တယ်။ကြီးကံများတန်ပြိုင်အော်ဟစ်နေတာကိုတခြားအချိန်မျိုးမှာစိတ်ထောက်ချမှာမဟုတ်ပေမဲ့လေအသူရကယ်ကျွန်းလူနေရမျိုးကိုရောက်နေရင်တော့ကြောက်လန့်မိကြမှာပဲမကြောက်ရင်တော့မှအနေဆုံးစက်သိမ်းမွှင်းညင်းတော့ထမှာပဲလေပြင်းလာတဲ့အခါတော်ကြီးကန်းအိုတန်တွေထပ်မကြရတော့တက်ခိုင်ကလေကိုကန်းဆက်ပြပြနေရမှာရှက်လိုက်တယ်လူအတက်ဆင်းပြုတ်လို့ဖို့ကောင်းတဲ့စင်ကြီးရှောနေရမျိုးလေကျိုးကိုအပင်ကိုင်းတစ်ခုမှတေချာချီနှောင်ပြီးတော့ငါးဖန်းပိုက်တွေကိုလေပေါ်တင်ထားခဲ့ပြီးငါးထိုးတဲ့မိန်းနဲ့သူဆောင်နေကြဓာဖြစ်တဲ့အသွား၆လက်မှတစ်မြောင်ကိုခါးကြမှာထိုးပြီးတော့ကျွန်းပေါ်ကိုတက်လာခဲ့တော့တယ်ချောင်းလက်တက်လျာနေတဆင့်ကျုံအတွင်ပိုင်းကိုဝင်ရောက်လာပြီးနားခုကိုနေရာတစ်ခုရှာဖွေနေတဲ့တက်ခိုင်တယောက်ခွေးအဥတန်တွေဘေးပတ်လေတောအုပ်တွေကနေအော်မြင်နေရကြောင်းကြောတွန့်သွားတယ်ကျုံပုံမှာတစ်တော်အတွင်ပိုင်းကနေကင်းပင်ဖြစ်ပေမဲ့မှောင်ရိပ်တန်းပြီးရေကြီးကမြေကိုများထွက်နေတာကြောင့်ပဝင်းကျင်မြင်ကွင်းမှတ်သမျှကြည်လင်ပြတ်သားမှုမရှိဘဲဘိုးတော်ကနေသာမြင်တွေ့နေရတယ်တက်ခိုင်ကဓမြောင်လက်တစ်ဖက်ကကင်ပြီးတခြားလက်တစ်ဖက်ကနေမယုံကင်ပြီးတော့ရှေ့ကိုရှောက်လာနေတဲ့အချိန်ဟေးဘသူလဲกว่าခိုးချောင်ခိုးရဲ့ချောင်းနေတာတတိရှိရင်ပေါ်တင်လာခဲ့သူရှိမြကိုးချားကနေရိတ်ခနဲရိတ်ခနဲဖြက်ပြီးသွားတဲ့လူရိတ်တွေကိုတွေ့ရကြောင်းရင်ထဲမှာထိတ်ခနဲဖြစ်သွားပြီးသူ့ကိုယ်သူအားပေးရနေနဲ့အော်ဟစ်လိုက်ခြင်းဖြစ်တယ်အဲ့ဒီချိန်မှာပဲတက်ခိုင်ရဲ့ဘေးပက်လျာနေညှိတွားတံများအဆက်မပြတ်ပေါ်လာတာကြောင့်ကြောက်စိတ်များဝင်လာပြီးဒီနေရာကနေအမြန်ဆုံးသွားလို့နေတယ်ကြောက်ရမှုကြောင့်ခံစားနေရတဲ့စိတ်ဒုက္ခကိုတက်ခိုင်မခံစားနိုင်တော့နောက်ကျုံးမလုံးသလိုခံစားနေရပြီးသူစောင့်ကြည့်နေသလိုစိတ်တွင်ထင်နေမိတယ်တက်ခိုင်တယောက်ဟိုတီကြည့်ပြီးတော့နောက်ကျုံးမလုံးစွာတွားနေရကနေကျုံအတွင်တနေရအလျှောက်ညင်တွေးလိုက်ရတဲ့မြင်ကွင်းကြောင့်ပါးစပ်အဟောင်းသားဖြစ်သွားသလိုတကူလုံးတုံ့ရင်သွားတော့တယ်ဟင်ဒါလူသေးမြုပ်တဲ့နေရာပဲငါရောက်နေတာလူသေးမြုပ်တဲ့နေရာပါလားဖျားဖျားဒီကနေအမြန်သွားမှတက်ခိုင်တွေးလိုက်ရတာကအချိန်ကာလကြာညောင်းပြီးမျက်ပင်ခြုံပင်များပေါက်ရောက်နေပြီမဲ့တချို့မရိုင်းမလဲပဲရှိနေသေးတဲ့မှတ်တိုင်များညီစာပုံများကိုကြည့်ရင်းနဲ့ဟိုးယခင်ကလူသေးများမြုပ်နေရနေရာတက်တဲ့ကိုရောက်နေမှတိလိုက်ရတာကြောင့်အဲ့ဒီနေရာကနေအမြန်ပြေးထွက်ဖို့ခြေလမ်းပြင်လိုက်တဲ့အချိန်လူသေးမြုပ်နေရညီစာပုံများအောက်ကနေတစုံတယောက်တိုးထွက်နေတဲ့အလားညီသားများကလှုပ်ရှားလာတာကိုတွေ့လိုက်ရတယ်တက်ခိုင်လည်းအချိန်မဆိုင်နေတော့ပဲသူ့ရှေ့မျက်နှာမူရအရက်ကိုအားကုန်သုံးပြီးပြေးလိုက်တော့တယ်ဟာအမလီဖျားဖျားတက်ခိုင်ပြေးနေရပြေးလဲတလျှောက်မြေကြီးကိုထိုးခွဲပြီးရုပ်တရက်ပေါ်ထွက်လာတဲ့လက်တွေကတက်ခိုင်ခြေထောက်ကိုလှမ်းဆွဲကြတော့တယ်တက်ခိုင်လည်းအဲ့ဒီလက်တွေကနေရှောင်ပြေးရင်ပုခါတီကလွတ်မြောက်နေတယ်
ဘယ်ဘက်ခြေောက်ဘက်အချမ်းမြေကြီးကနေရုတ်တရက်မြေသားကိုထိုးခွဲပြီးထွက်လာတဲ့လက်တစ်ဖက်ကြောင့်ကြောက်လန့်စိမ့်နဲ့ညာဘက်ကိုခုံရှောင်လိုက်တဲ့အချိန်တက်ခိုင်ခြေောက်တက်တဲကြရာမြေကြီးအတွင်ကလက်တစ်ဖက်ထွက်လာပြီးတက်ခိုင်ရဲ့ခြေချင်းဝက်ကိုဖမ်းဆုပ်ထားတာကြောင့်တက်ခိုင်လည်းပြေးနေတဲ့အချိန်နဲ့ဘိုင်းကနေဝင်ရောက်မှောက်လဲကျသွားတော့တယ်တက်ခိုင်လဲကျချိန်မှာမြောက်များစွာသောလက်တရမြေကြီးနဲ့ထိုးထွက်လာပြီးတက်ခိုင်ရဲ့လက်ချီခန္ဓာကိုယ်ကိုချုပ်ကင်ပြီးတက်ခိုင်ကိုမြေကြီးထဲကိုဆွဲသွင်းနေကြတော့တယ်တက်ခိုင်တယောက်သူ့ကိုဝိုင်းချုပ်ထားတဲ့မြေကြီးအောက်ကလက်တွေချာမှာပုံမှန်အတန်မဟုတ်ဖိနေကြောင်လန့်မှုကြောင့်အိုဟိယာမှာထွက်ပေါ်လာတဲ့ပြာနှမ်းအကွယ်တဲ့အတန်တိုးရှာရှာထွက်လာပြီးရုံကန်အိုဟိနေတော့တယ်ဝရမောက်ရုံကန်အိုဟိနေရင်ကနေသူ့ခန္ဓာကိုယ်ကမြေကြီးရဲ့တစားတစားတိုးဝင်ရင်ရှိနေတော့တယ်အဲဒီနောက်တက်ခိုင်တယောက်ဝိုင်းဆွဲချတဲ့လက်တွေချာမရှုံးနိုင်မင်းနဲ့မြေကြီးထဲရှောက်သွားတော့တယ်မြေကြီးအောက်ကိုရှောက်သွားတဲ့အချိန်တက်ခိုင်ရဲ့ခန္ဓာကိုယ်ကလီယာနေကိုခဏမြဖြတ်တန်းသွားပြီးဘေးတစ်ဖက်ဆောင်အောက်ကိုပြုတ်ကျသွားတော့တယ်။တက်ခိုင်ပြုတ်ကျသွားတဲ့အချိန်နဲ့နာကျင်မူးဝင်နေတဲ့အချိန်သူ့အပေါ်ကအဖုံးတစ်ခုပြုတ်ကျလာပြီးပိတ်သွားတော့တယ်။သူ့အပေါ်ကမြေကြီးများပြုတ်ကျခြင်းအတန်ကြားနေခြင်းနဲ့အတူမြေမှုံများပါအပေါ်အဖုံးကြားကနေဝင်လာတာကြောင့်အချိန်ဤတစ်ခုကိုတွေ့ရင်တက်ခိုင်ရှင်နဲ့ကြောင်ယုံတုန်လှုပ်နေတော့တယ်။ကဲကြပါအောင်ပြော။ကျုပ်အရှင်လက်လက်မြေမြုပ်ခံရလို့ကဲကြပါတက်ခိုင်ကအခုအကောင့်တစ်လုံးအတွင်းမှာထည့်ပြီးအရှင်လက်လက်မြေမြုပ်ခံရတဲ့သူ့အဖြစ်ကိုတွေ့ရင်ကြောက်လန့်စုံနဲ့အကောင့်ဖုံးကိုတဒုံဒုံထုပြီးအော်ဟစ်နေရတယ်။ဒါပေမဲ့လည်းတက်ခိုင်ရဲ့အော်တန်ကိုလူသူမနည်းတဲ့ကျုံလူမလာဝင်းတဲ့ကျုံမှာကြားနိုင်သူဘယ်သူမှမရှိနိုင်ဘူး။လူရှိရင်တော့မှမြေတွင်းထဲရအတန်ကိုကြားနိုင်ဖို့မလွယ်ကူတော့ဘူး။အပေါ်ကအကောင့်ဖုံးကိုလက်နှစ်ဖက်နဲ့အစမပြတ်တွန်းထိုးနေမိပြီးလက်ကပေါက်ပြဲပြီးတော့သွေးများတော်စိတ်ကျနေတယ်။အကောင့်ဖုံးကတုံတုံမှမလုပ်ဘူး။အတန်ငယ်ကြာတဲ့အခါတက်ခိုင်တယောက်အောက်ဆီဂျင်ပြတ်လတ်မှုနဲ့အတူရုံးကန်အော်ဟစ်တန်တိုးသွားပြီးတော့တဖြည်းဖြည်းငြိမ်ကျသွားပြီးအသက်ရှူမရမှုကြောင့်သတိလစ်သွားတော့တယ်။အကယ်၍ရှေ့ဆက်အချိန်အနည်းငယ်ကြာလေးကိုမရှူရှာရရင်တက်ခိုင်လူသူမသိပဲမသိခင်ကပဲမြေအောက်မှာမြုပ်နှံခံထားရပြီးသိဆုံးသွားတော့မှကျင်းသေးပဲ။အဲ့ဒီချိန်မှာပဲတက်ခိုင်မြေမြုပ်ခံထားရတဲ့ညစာပုံကမြေသားတွေကိုလူတယောက်ရက်ထုတ်နေတော့တယ်။တက်ခိုင်ဟေးအောင်တက်ခိုင်ခေါ်တဲ့အဝေးကနေခေါ်နေတယ်လို့ကြားနေရတယ်။အဲ့ဒီခေါ်တဲ့ကြားရနောက်ကိုလိုက်ရင်ရုတ်တရက်မျက်လုံးများဖွင့်လိုက်တော့တယ်။ဖုံမှုံများကပါဇက်နှာခေါင်းတွင်ဝင်ကုန်တာကြောင့်ချောင်းတဟွဟွဖြစ်ကုန်ပြီးမြေရင်းထဲမှာမတည်တဲ့သူ့အဖြစ်ကိုတွေးပြီးဝမ်းသာသွားမိတယ်။အခုအဖြစ်ပြက်ကအိမ်မက်လူလူတကယ်လူလူမယုံမရဲစိတ်ဖြစ်နေမိရဲ့။ဒါပေမဲ့လည်းအိမ်မက်မဟုတ်မှန်သိနေရကြောင့်တေဘေးကလွမြောက်ချိန်ဝမ်းသာမှုကြောင့်ညရဲ့များပင်ကြလာတော့တယ်။လူသူတယောက်မှမရှိတဲ့အသူရကယ်ကျုံးမှာသူ့ကိုကယ်တင်ပေးရဲ့သူကဘသူလဲ။ကဲတင်ပေးတဲ့ကျေးဇူးရှင်ကိုတတိယလိုအလှည့်အမြန်ရှာကြည့်တော့အဲ့ဒီသူကတက်ခိုင်နဲ့မနီးမဝေးမှာရက်နေတာကိုတွေ့လိုက်ရတယ်။အဲ့ဒီသူနာကိုသွားရင်ကျေးဇူးရှင်ကိုကျေးဇူးတင်စကားပြောဖို့ကြံ့ရွယ်နေတဲ့အချိန်ဘေးတစောင်းနေရာကနေတက်ခိုင်ဘက်ကိုမျက်နှာချင်းဆိုင်လှည့်လာတဲ့အဲ့ဒီလူရဲ့ရုပ်ကိုမြင်ရတဲ့အချိန်အံ့ဩစိတ်နဲ့အတူဝမ်းသာအားတက်သွားတော့တယ်။ဟင်ထွန်းအောင်တကယ်ချင်းငါ့ကိုကဲတင်ပေးတာကျေးဇူးတင်ပါတယ်ကွာ။ငါ့မှာမင်းပေးတဲ့အသက်ပဲရှိပါတော့တယ်။ကျေးဇူးပဲတကယ်ချင်းဟာကျေးဇူးပဲတငယ်ချင်းဟာဟာမင်းဟာမဖြစ်နိုင်ဘူးအဲ့ဒီသူကတက်ခိုင်အချစ်ဆုံးတငယ်ချင်းထွန်းအောင်ဖြစ်တာကြောင့်ဝမ်းသာအားရကျေးဇူးတင်စကားဆိုနေရင်ထွန်းအောင်နဲ့ပတ်သက်ပြီးတက်ခိုင်ကတစုံတစ်ခုသောအကြောင်းအရာကိုပြန်လည်သတိရမိတဲ့အချိန်မယုံကြည်နိုင်ဖြစ်သွားတယ်အဲ့ဒါကတော့ထွန်းအောင်ကလွန်ခဲ့တဲ့3နှစ်ကပင်လယ်ပြင်အတွင်းငားရှာနေတဲ့အချိန်မုံတိုင်းနဲ့တိုးပြီးတော့မလွတ်မြောက်နိုင်ပဲတေဆုံသွားရတာကြောင့်ပဲအလောင်းကိုကိုယ်တိုင်မတွေ့ခဲ့ရပေမဲ့လေထွန်းအောင်စီးတဲ့လှီကတစားစီဖြစ်နေရအောင်တွေ့ရပြီးလူကလည်းမုံတိုင်းကျပင်လေပြင်မှာအသက်ရှင်စရာလမ်းလုံးဝမရှိတော့ဘူးအခုလိုမျိုးထွန်းအောင်ကိုတိုက်တိုက်ဆိုင်ဆိုင်တွေ့ရခြင်းအတွက်လေတက်ခိုင်အံ့ဩမှုကစုပ်ဝေးရမရှိတော့ဘူးထွန်းအောင်မင်းမသိဘူးလားဟေးလူစိမ့်နဲ့ရတဲ့ဟေးငါတို့နေရာကိုလူတယောက်ရောက်နေပြီလူစိမ့်နဲ့ဒီဘက်ကပဲအမြင်လိုက်ကြဟဲ့တက်ခိုင်မင်းမေးချင်အောင်နောက်မှမေးတော့အခုအတန်တွေကမင်းမတိမှန်တီလို့ရောက်လာကြမဲ့သူတွေရဲ့အတန်ပဲသူတို့မင်းကိုတွေ့ရင်ဒီတိုင်းထားမှာမဟုတ်ဘူးဒီတက်တဲ့ကန်းဆက်ကိုဆင်းသွားရင်မိပြားလိုက်တစ်ခုတွေ့လိမ့်မယ်အဲ့ဒီမှာခဏဝင်ပုံပြီးအချိန်နေကောင်းရင်ရွာပြန်တော့သွားအမြန်ပြေးတော့သွားသူတို့ဆိုတာဘသူတွေလဲငါမှရန်မျိုးဖွဲ့လောက်တဲ့သူမရှိဘူးကွာမင်းရောဘာလုပ်နေရလဲဒီမှာငါနဲ့အတူပြေးရအောင်လေအတော်ခက်တဲ့ကောင်ပဲတက်ခံရအတန်တွေနီးလာပြီမင်းအမြန်ပြေးတော့ငါအတွက်စိတ်မပူနဲ့ငါလိုက်ခဲ့မယ်တကယ်လို့လိုက်မလာပြေးရင်လေငါအတွက်ကုသိုလ်ကောင်းမှုလုပ်ဖို့
nga mi ba ri o pyo pi bi ro twa ro tak khai a khu myan twa ro thu aw tiaw myet si pye myet na pye ne a yi de chi amu ya ne tak khai u da a tin twa bu pyo ni de tak khai ga tu na ko lai han ma shi ye thu aw ko sait ma cha soa ta chat ji ye thu aw nyun pya de niya o ta chain do pye thwat twa ro de tak khai ga tu na ka ni lu au su ta su a me phyet daw me ala nya tan pi lai la de a tan ni cha ni ya da cha long wa ma na ye be shi u ta chain do pye thwat la kae ro de နောက်ကလိုက်လာတဲ့အတန်ပိုင်ရှင်တွေရဲ့လက်မှာတက်ခိုင်ဖမ်းခံရရင်မတွေးရစရာပဲ။ဒါပြင်တက်ခိုင်နောက်ကလိုက်လာကြသူတွေကဘယ်နည်းနဲ့မှလူမဖြစ်နိုင်မှန်းတက်ခိုင်ပြေးလွှာရင်တွေးနေမိတယ်။ကြောင်ရုံစိတ်ကြောင့်တက်ခိုင်တယောက်ကြောက်တုံးကြောက်ဆောင်များတောအုပ်များကိုအလဲလဲပြူပြူပြေးလွှာဖြတ်တန်းရင်ထွန်းအောင်ပြောဆိုမှကြတဲ့အရှိတ်အရက်စီကိုဥတီပြေးလာခဲ့တယ်။အမောင်တွင်ပြေးလွှာရင်ရှေ့ကိုမျှော်ကြည့်လိုက်တော့သူ့ရှေ့လှမ်းလမ်းမှာမြင်နေရတာကမီးရောင်တလက်လက်ထွက်ပေါ်နေတာကိုလှမ်းမြင်ရတာကြောင့်အဲ့ဒီနေရာကမိပြားတိုက်ဖြစ်ရမယ်လို့တွေးတော်ပြီးဘာဟုမှစဉ်းစားမနေတော့ဘဲနဲ့အဲ့ဒီနေရာကိုမှန်းဆပြီးပြေးသွားလိုက်တော့တယ်။မိအောင်ထွက်လာတဲ့နေရာအနီးရောက်တဲ့အခါတက်ခိုင်တွေးသလိုမျိုးအဲ့ဒီနေရာကမိပြားတိုက်တစ်ခုဖြစ်နေတော့တယ်။တက်ခိုင်လည်းဘာမှမတွေးတော့ဘဲမိပြားတိုက်အပေါ်တက်ဖို့အောက်ခြေကြောက်တုံးတွေကိုနင်းပြီးအပေါ်တက်ဖို့လှုပ်ထားတဲ့မွေးလေးလှေကားအနီးတစ်စင်းအပေါ်ကိုတက်ပြေးခဲ့တော့တယ်။မိပြားဖို့ပြုတ်လှုပ်ထားတဲ့အခန်းမှာမိအိမ်ချိတ်ဆွဲထားတဲ့နေရာကထိုင်လင်းစွာလင်းနေတဲ့မိရင်တစ်ခုကလွဲပြီးတခြားသောလူသူအရင်ရောက်မတွေ့ရအောင်တက်ခိုင်မိပြားတဲ့အပေါ်ကနေသူ့ပြေးရဘက်ကိုပြန်ကြည့်လိုက်တော့နောက်ကလိုက်လာသူဘသူမှရှိမနေတာကြောင့်အခုမှတက်ပြင်းချလိုက်ပြီးတော့တယ်မျက်လုံးကမိပြားတဲ့မိရင်ကိုမော့ကြည့်ပြီးတော့သွေးပူကြောက်လန့်နေတဲ့အချိန်မတွေးမိတဲ့အကြောင်းအရာတွေကိုတွေးမိလာတော့တယ်အခုလိုမျိုးလူသူမရှိတဲ့အသူရကယ်ကျုံးမှာဘသူကများမိပြားတဲ့ကမိကိုလာရောက်ထူးညှိထားတာလေအသေးချာတွေးတော့ကြည့်အပြေရှာမရတဲ့ဘေဟီလီမိကုံးတွေကတက်ခိုင်ကောင်းမှာတခုချင်းစီတမ်းပြီးပေါ်လာတော့တယ်။ဖြစ်နိုင်တက်ခိုင်အနေနဲ့ဒီကျုံးမှာတစ်ဆက်လေးမှမနေလို့တော့။ဒါပေမဲ့လေအခုလိုမှောင်နေမင်းမဲအချိန်သူ့လေရှိရာအရက်ကိုပြန်ရှာဖို့မလွယ်သလိုတခြားသောလေကျုံတစ်စီးစီးဖို့အတွက်လေဖြစ်နိုင်စရာအကြောင်းနေပါလို့နေ။လူတိုင်းနေခင်းတော်မှာဖျက်သွားခြင်းမပြုတဲ့အသူရကယ်ကျုံးကိုညအချိန်ဘသူကလာပါလဲ။တကယ်လို့ဖျက်သွားဖျက်လာလေကိုတွေ့ရင်တက်ခိုင်ခေါ်ရင်လေတရေတစီခေါ်တဲ့ထင်ပြီးကြောင်လန့်ရှောင်းကွင်းသွားမှသိကြတယ်။တက်ခိုင်တယောက်ကြံရမရဖြစ်နေတော့တယ်တက်ခိုင်တယောက်အကြံရခက်စွာနဲ့အကြီးအကျယ်နောင်တရနေတော့တယ်အခုတိုင်းဆိုရင်မိပြားတိုင်းမှာတညအိပ်ပြီးတော့မနှက်မူးလေးမှသူ့လေရှိအောင်ပြန်ရတော့မယ်တက်ခိုင်လည်းအမောပန်းပြေပြီးဖြစ်တာကြောင့်မတက်ရက်ပြီးပင်လေပြင်းတိုက်ခက်လာတဲ့လေပြေလေညှင်းကိုမျက်စိမိတ်ပြီးခဏခံယူနေတဲ့အချိန်မှာသူ့စိတ်အတွင်းအနှဲငယ်တောကများကင်းဝေးသွားတော့တယ်ဟင်တက်ခိုင်အံ့ဩတကြီးမျက်လုံးများဖွင့်လိုက်မိတယ်အဲဒီနောက်ပင်လေပြင်းကိုအမောင်အတွင်းပြူပြဲကြည့်လိုက်တယ်အကြောင်းကသူနာအတွင်လှိုင်းတန်လေတံများနဲ့ရောထွေးပြီးတင်မော်ဤတစင်ဆက်တန်ကြားလိုက်ရတယ်လို့လူတံများကြားလိုက်ရတာကြောင့်ပဲဟာတင်မော်တစင်ပါလားတက်ခိုင်ပင်လေပြင်းအတွင်အမောင်အတွင်လှမ်းကြည့်နေတဲ့အချိန်သူမျက်စိရှိအတွင်တင်မော်ဤတစင်ရုတ်တရက်ပေါ်လာတယ်မိများထိန်လင်းစွာနဲ့သူရှိရာကမ်းဘက်ကိုတရွေ့ရွေ့လာနေတဲ့တင်မော်ကိုတက်ခိုင်တယောက်စိတ်ဝင်တစားကြည့်နေမိတယ်ငါဖန်တင်မော်တစင်လို့တက်ခိုင်အစပထမထင်မြင်နေမိပေမဲ့တဖြည်းဖြည်းကမ်းနဲ့ကန့်လာတဲ့အခါသူ့အတွေ့မှားကြောင်းသိလက်ရတော့တယ်တင်မောကြီးကသူမြင်ပိုးတဲ့တင်မောများနဲ့ကွဲလွဲနေတာကိုသတိပြုလိုက်မိတယ်။တက်ခိုင်မြင်ရတဲ့တင်မောကတင်မောခေါင်းပိုင်းကငမန်းတကောင်ပါဆက်ဖြဲပြီးရေပြင်ကိုထိုးခွဲပြီးတော့ပါဆက်အောက်ပိုင်းကရေထဲနစ်မြုပ်ပြီးရေတရဝါကိုလိုက်စားနေတဲ့ဟန်တူနေတယ်။အဲ့ဒီငမန်းကောင်တစ်လျှောက်မှလည်းမြည်သည့်အရာမှမသိတဲ့အစိမ်းရောင်တန်းနေတဲ့အလင်းမုံလေးများကန့်ညိနေရကြောင်းအဲ့ဒီအလင်းမုံများစူပေါင်းပြီးထွက်လာတဲ့အလင်းကမီးထွန်းထားသလိုရှိနေတယ်။တင်မောပေါ်မှာရွက်တန်ကြီးအောက်မှာမီးရောင်နဲ့အလုံးရှုံနေကြတဲ့တင်မောသားတွေကိုမြင်တွေ့ရတယ်လို့အလုတ်သမားကောင်းဆောင်ရဲ့ဆဲဆူကျိမောင်းတန်တွေကိုလည်းကြားနေရတယ်။တင်မောရတက်ခိုင်ရှိရာမိပြားတိုင်းနဲ့ခလန်းလန်းရှိပြင်းမှာရက်တန့်သွားတာကိုတွေ့လိုက်ရပြီးတင်မောဘွားလှေငယ်တွေကကြဆင်းလာပြီးတော့တင်မောသားတွေကလူနှစ်ယောက်ထမ်းမြခန့်လေးလံတဲ့တစ်တာကြီးကိုတင်မောဘွားကနေမြစ်ထဲကိုလှိုင်းလီတွေကြားပစ်ချနေတော့တယ်။တက်ခိုင်တင်မောဘွားကမြင်ကွင်းကိုအစအဆုံးကြည့်ပြီးစိတ်ဝင်စားပြီးအံ့ဩနေမိတယ်။အခုလိုလူသူမနည်းတဲ့ကျုံးပင်လေပြင်းမှာညအချိန်မတော်ညှို့ဝှက်လှုပ်ရှားနေကြတာဘာကြောင့်လဲ။အဲ့ဒီအချိန်မှာပဲနောက်ထပ်တင်မောတစင်ကပထမတင်မောရက်နေတဲ့နေရာကိုအရှိန်နဲ့မောင်းနှင်လာတာကိုတက်ခိုင်တွေ့လိုက်ရတယ်။ပန်းဝင်းကျင်မှာငရဲပွက်တဲ့အလားစူညံသွားတော့တယ်။အကြောင်းကနောက်ကရှောက်လာတဲ့တင်မောကပထမတင်မောကိုအမြောက်တွင်နဲ့ပြစ်ခတ်တိုက်ခိုက်တာကြောင့်ပဲ။ပထမတင်မောကရုတ်တရက်ရှောက်လာပြီးပြစ်ခတ်လိုက်တဲ့တင်မောကြောင့်ရရုတ်တဲဖြစ်ပြီးတော့အော်ဟစ်တံများစူညံသွားကြပြီးတင်မောကိုယ်ထဲဘေးကနေအမြောက်များနဲ့ပြန်လည်ပြစ်ခတ်နေကြတယ်။ဒုတိယလာတဲ့တင်မောကပထမရောက်နေတဲ့တင်မောနဲ့အလွန်နီးကပ်တဲ့အခါတစည်းနဲ့တစည်းတနက်များနဲ့ပြစ်ခတ်ကြသလိုတစည်းပေါ်တစည်းကျိုးများပြစ်ပြီးတွဲလဲခုခုံတက်ကြပြီးတော့ဓားတွေအုံပြူပြီးတိုက်ခိုက်နေကြတဲ့မြင်ကွင်းကိုတက်ခိုင်အံ့ဩတကြီးနဲ့ငေးကြည့်နေမိတော့တယ်။န
นาจินซออหิตันจงวาอหิตันอเหมี่ยวตันตะเนตตะเมียเนี่ยปะวินจินตะคูลงสุญญานีร่อเลยมะจามีเฉิงด้วยมาติมอ20ลงชีอ๊อกกูเหมี่ยวตัวเราตะไคตุ้ยละย่าร่อเลยอะไรเฉิงมาเวฮะติมออีเปลี่ยนปอลาบะล่ะนอกตะซีเนี่ยเปลี่ยนปอลาบีฮะงาอเมียนมาล่ะฮะอเมียนมาเสียไม่ใช่บ่าวงาใช่มาเวติมอ20ลงเหมี่ยวตัวเราถ้าสุบาลุเปลี่ยนปอลาจ้าเลยตะไคอั้นอ้อเสียงญาสุเวยะไม่ใช่หรอก တိုက်ခိုက်ပြီးမြုပ်သွားတဲ့တင်မောနှစ်စီးရရှေးဘောဘွားခနဲ့ရှေးစင်နောက်စင်ပေါ်လာပြီးတော့မိအောင်ထိန်ထိန်နဲ့တင်မောသားရီရလေးပုံမှန်အတိုင်းလှောက်ရှားနေကြပြီးတော့ပင်လေပြင်ကိုတင်မောအမြခုံမောင်းသွားတဲ့မြင်ကွင်းကိုတက်ခိုင်တွေးလိုက်ရတာကြောင့်ပဲတင်မောနှစ်စီးလုံးမိအောင်များဝေးသွားပြီးတော့မြင်ကွင်းကအမှောင်တို့ဖုံးလွှမ်းသွားချိန်အထိသူမြင်ရတဲ့မြင်ကွင်းတွေကိုမယုံကြည်နိုင်ဖြစ်နေတယ်အဲ့
ပေါ်လာတဲ့မီးအောင်မှတင်းလိုက်ရတော့တယ်။လေငယ်ကမီးပြားလိုက်ပြီးကြောက်ဆောင်ကန်းဆက်ပြီးမှရက်တန်သွားတယ်။ပြို့မီးပြားလိုက်ပေါ်ကမိတ်ဆွေခမရပြန်ရခန့်နေရမလား။ကျုပ်တို့လေးနဲ့ခမရရွာကိုလေကြောင်လိုက်နိုင်ပါရဲ့။ဟင်ငါဒီမှာရှိနေရဘူးဘသူမှမသိနေရလဲ။ငါတည်ရလူတွေများလား။လေဘွားနေဖိတ်ခေါ်တန်းကြားလိုက်ရတာကြောင့်တက်ခိုင်တယောက်ဇဝေးဇဝါဖြစ်သွားတယ်။တက်ခိုင်သူရဲ့ကဲကျုံး
တယ်ဒီလိုညာကြီးအချိန်မတော်သူရဲ့ကဲကျွန်းကိုလာရောက်သူရလူလားဒါမှမဟုတ်တခြားသောပရလောကသားတွေလားလို့အတွေ့အဝင်လာပြန်နေဖြစ်နိုင်အခုကျွန်းမှာ14ရောင်မနေကျင်တာကြောင့်လှေကြုံမလိုက်တဲ့လိုက်တဲ့တက်ခိုင်တွေးနေတဲ့အချိန်မှာပဲပြောမိတ်ဆွေကျုပ်တို့ကခမ ्या ကိုအနေရပြုတ်ဖို့လာကြတာမဟုတ်ပါဘူးကူညီဖို့လာကြတာခမ ्या မလိုက်ရင်လည်းနေခဲ့တော့ဟာနေပါဦးကျုပ်လိုက်ခဲ့မေထနာဆောင်ပါဦးလေသမားဒုတိယကြိမ်ဖိတ်ခေါ်တာကိုတက်ခိုင်တယောက်မငင်းဆန်တော့ပဲလေကြုံလိုက်ဖို့လက်ခံလိုက်တော့တယ်။မိပြားလိုက်ပေါ်ကနေဆင်းပြီးကန်းချီလှည့်ရက်ထားရနေရာကိုရောက်တဲ့အခါလေပေါ်မှာပေါင်းမှုတက်လေငယ်တစ်စင်းဖြစ်ပြီးတော့မိယောင်ကအဲ့ဒီပေါင်းမှုအောက်ကနေထွက်နေခြင်းဖြစ်တယ်။လေသမားကိုအကဲခတ်ကြည့်တော့ခမောင်းငိုက်ငိုက်စောင့်ထားပြီးမျက်နှာကိုမတွေ့ရဘူး။တက်ခိုင်လည်းဘာမှမစင်းစားတော့ပဲလေပေါ်တက်လာပြီးပေါင်းမှုအောက်ငုံဝင်လိုက်တော့ဟင်?သူထင်တယ်လို့လေမှလေသမားတယောက်တည်းမဟုတ်ဘဲနဲ့သူနဲ့တက်တူရွယ်တူမိန်းကလေးတယောက်ပါလှေပေါင်းမှုအောက်မှာရှိနေတာကိုတွေ့လိုက်တာကြောင့်အံ့ဩသွားတယ်။ဖြူပွေးတဲ့အသားရည်ချောမောလှပတဲ့မျက်နှာတွင်ပြင်ရှိတဲ့မိမဖြူတယောက်ကတက်ခိုင်ကိုလှပစွာပြုံးပြပြီးတစ်ဆက်ထဲမှာပဲ။လာလေးကိုထိုင်ပါအကူရွှေကိုလိုက်ပို့ပေးပါမယ်။ဟုတ်ကဲ့။တက်ခိုင်လည်းလှေပေါင်းမှုအောက်မိန်းကလေးနဲ့မျက်နှာချင်းဆိုင်အနီးအထားနဲ့ဝင်ထိုင်လိုက်တယ်။လှေသမားကတက်ခိုင်လှေပေါ်ရောက်တဲ့အခါလှေကိုလှော့ခတ်ပြီးကန်းအနီးခွာနေပြီ။လှေငယ်ကလှိုင်းလုံးများကြားမှာနှိမ့်ချီမြင့်ချီနဲ့ပင်လေပြင်ကိုဖျက်နေပြီ။လှေကငါးဖန်းလှေအဖြစ်အသုံးပြုလာကြောင်းလားမဆိုနိုင်ဘူး။ညှီဆူဆူအနံ့တွေကိုတက်ခိုင်ရှူရှိုက်နေမိတယ်။လှေအတွင်းတယောက်နဲ့တယောက်စကားမဆိုဖြစ်ကြပေ။နှုတ်ဆက်နေကြတဲ့အချိန်တက်ခိုင်ကမင်းကလေးကိုမသိမသာခိုးပြီးတော့အကဲခတ်ကြည့်နေမိတယ်။မင်းကလေးကအခုမှရေထဲကတက်လာသူလိုတကူလုံးရေများရွှဲဆူနေတယ်။ဖြန့်အရေလိုအနက်ရောင်အသားရေအင်းကြီးထမိန်အောက်ကနေရုံးထွက်နေတဲ့အလှတရားများနဲ့ကြည့်လို့ကောင်းနေတယ်။ဒါနဲ့အကိုဒီကျုံးကိုအကိုကဘလို့ရောက်လာတာလဲဟိုငါးဖန်းထွက်ရင်ရောက်လာတာပါတက်ခိုင်ကမင်းကလေးကိုခိုးကြည့်နေတဲ့အချိန်မင်းကလေးစီကစကားသံထွက်လာတာကြောင့်တခိုးလူမိဖြစ်ပြီးတက်ခိုင်တယောက်ရှက်ကိုရှက်ကန်နဲ့စကားအယောင်ယောင်မှားမှားဖြစ်ကုန်တယ်အကိုကဒီကျုံးအကြောင်းကိုမသိလို့လားဒါမှမဟုတ်တည့်ရက်နဲ့တမင်လာတာလားလူပြောသူပြောနဲ့ဒီအတူရကယ်ကျုံးအကြောင်းကိုကြားဖို့ပါတယ်အကိုလည်းစိတ်ထဲသိပ်အယုံကြည်မရှိရနဲ့ငါးရှာထွက်လာခဲ့တာအခုတော့ဘဝမှာတကားမှမကြုံဘူးတဲ့အဖြစ်အပျက်တွေကြုံခဲ့ရပြီးတော့လူလဲကံကောင်းလို့မသိတာပြောရမယ်။ဒါနဲ့အကိုကဘလို့အကြောင်းအရာတွေကြုံခဲ့တာလဲပြောပြပါအောင်။တက်ခိုင်တယောက်သူငါးဖန်းထွက်ချင်းရနေစပြီးမိပြားတိုင်းမှအခုလေပေါ်လျှောက်တဲ့အထိကြုံရသမျှအကြောင်းကိုမင်းကလေးကိုမချင်းမချန်ပြောပြလိုက်တယ်။မင်းကလေးကတက်ခိုင်စကားကိုစိတ်ဝင်တစားအဆုံးထိဘာမှမပြောဘဲနားထောင်နေပြီးတော့တက်ခိုင်သူ့အကြောင်းပြောပြီးတဲ့အချိန်စကားရှက်လိုက်မှစကားပြောလာတယ်။တကယ်ကအကိုဒီကျုံးကိုမလာခဲ့တဲ့ဘူး။ဒီကျုံးမှာမကျွတ်မလွတ်တဲ့ပရလောကသားဝိညာဉ်တွေအပြင်ဒီကျုံးအနီးရှိပြင်မှာလည်းဟိုးရင်တွေကဥစ္စာပစ္စည်းအစွဲလန်းကြောင့်အခုထိမကျွတ်မလွတ်သေးတဲ့ပရလောကသားတွေရှိနေသေးတယ်။စောနာအကူမြင်လိုက်ရတဲ့တင်မောနှစ်စင်းလူမျိုးပေါ့။ဟုတ်တယ်အတော်ထူးဆန်းတဲ့တင်မောတွေပဲညီမရဲ့။ထူးဆန်းဆိုအဲ့ဒါတွေကတဆေတင်မောတွေပဲလေ။ဟင်တဆေတင်မောတွေဟုတ်လား။အကူတို့ရကန်းဆက်ရောက်ပြီးကိုမိန်းကလေးကိုတင်မောအကြောင်းမေးမြန်းဖို့ပြုနေတဲ့အချိန်ရွာကန်းဆက်ကိုရောက်ပြီလို့မင်းကလေးပြောလာတာကြောင့်လှမ်းကြည့်လိုက်တော့မိယောင်မိမ့်မိမ့်လေးမြင်ရပေမဲ့လေအဖန်ဖန်အထက်ထက်သွားလာပူတာကြောင့်သူ့ရွာကန်းဆက်မှာတက်ခိုင်တိလိုက်ရတယ်လို့
तू सही टुया थनाली शीत रे अचे श्वा कांची हु शाओ नी राओ अ आ तें तो मी रे अकु लो लाई पो बेरा जेसु टिन मा रे निमा अकु ने मया तक खाई मा निमा रो आओ बेवा आ ले नाओ म्या लान चों यिन विन ले बा लु फेख खो ब्या सी निमा रो आ दी पिन ले चों रे या चों त चों मा नी बा रे नाओ म्या कै मको यिन ब्यान सोंग जा रा बो तकु रो मा चिन मा रे अतु रे के चों बक को नाओ नाओ मला मी बा सी ने अकु अ ने ये शी लु ता रा बा तवा बी अकु तकाई हो कंसे मा छा बी लिंगे लिया मिया मैटो ने पिनले बिन अट्विन ठक्वा त्वा के बी तकाई दिया पिनले बिन अट्विन त्वा नी रे लिंगे लियो लंची नी ये मिया प्याव त्वा रे खा जा मा श्वा भग को ले ला ये मिंगले ये नमे उ ममे मीरा उ नाउ ता शा नी मीरे तचें तका ट्वे या रे सो बी मेले तुमा ये पोंगे को तकाई ये सई अट्विन ततलो मी नाई नो मा म होपु तकाई एन याव दे अका सो यें तची ने मई ते बे साउ नी रे मीबा रियो चुन तचुन उ टेट बी शाउ ची नी रे अचें လေခိုးခံရလို့အခုမှလှေကျုံနဲ့လိုက်လာရကြောင်းစိတ်မပူဘူးပြောလိုက်တော်တယ်။နောက်ရက်တွင်မှတော့တက်ခိုင်တယောက်ငါးဖမ်းမထွက်နိုင်တော့ဘူး။အကြောင်းအရောပင်လေအတွင်ငါးဖမ်းနဲ့သူ့လျာအသူရကေကျုံးမှာကြံနေခဲ့ရကြောင်းပဲ။အဲဒါကြောင့်လေတစီရုတ်တရက်မဝေနိုင်မပြုတ်နိုင်တာကြောင့်အခက်တွေ့နေရတယ်။အိမ်စားရေးတောက်ရေးကလည်းတက်ခိုင်ကိုမိခိုးနေရကြောင်းရှိသမျှစားတောက်ရေးနဲ့ကုန်တော့မယ်။နောက်ထပ်ရှက်အန
ော့တခြားကျွန်းတကျွန်းမှာတစ်ပင်ကြီးတစ်ပင်ရှာပြီးတော့လှေထွင်းကြဖို့အဖို့ညှိထားတယ်။မိုးအောင်ကလည်းမိသားစုအရေးလှုပ်တဖက်နဲ့မှုမိုးအောင်အားမဲ့ရက်ကိုစောင့်ဆိုင်နေရတဲ့တက်ခိုင်အတွက်အဲ့ဒီနေ့ရက်တွေကပြင်းကြီးစရာကောင်းလွန်နေတော့တယ်။တပူရှိနေလို့စိတ်ညစ်နေရတဲ့အချိန်နောက်ထပ်တပူကထပ်ပေါ်လာတော့တယ်။အဲ့ဒီအတော်တွင်မိခင်ကစံမကြီးချွတ်တက်လာတာကြောင့်မိခင်ကိုမြို့တက်ပြီးစေယုံစီကံပြဖို့ငွေကြီးကအပူတပြင်းလိုလာတော့တယ်။တက်ခိုင်တယောက်မိခင်ကြီးစေးဖို့အတွက်ကြံရမရဖြစ်ပြီးစိတ်မချမ်းမသာဖြစ်နေတော့တယ်။တခုသောမနက်ခင်းအချိန်ပင်လယ်ကျွန်းစုရွာငယ်လေးကနေစိတ်ကန်းတစ်ခုမှခလေးလူကြီးအရွယ်ဆုံးကန်းချီပြည့်ရွာလုံးကျွမြကြိတ်ကြိတ်တိုးနေတယ်။ကန်းဆက်အနီးမနီးမဝေးရှေးပိုင်းနဲ့မှတင်မောကြီးတစ်စင်းကြောက်ချရန်နာပြီးတင်မောဘွားလူငယ်တွေနဲ့မြို့ဝမြို့သားတွေရွာကိုရောက်လာကြတာကိုရွာသားတွေဝိုင်းကြည့်နေကြခြင်းဖြစ်တယ်။တင်မောဘွားမြို့သားတွေကရွာသားတွေကိုအဝိအထင်များမုံပဲတေးစာများဝင်းငှပြီးတော့မိဖွဲ့ကြတာကြောင့်ရွာသားတွေကအထူးဝမ်းသာနေကြတယ်။အဲ့ဒီပစ္စည်းမျိုးတွေကသူတို့အတွက်အထူးပဲအသုံးတရကြောင့်ပျော်ရွှင်နေကြခြင်းဖြစ်တယ်။မြို့ရွာတွေကိုအကြောင်းထူးကိစ္စမရှိဘဲသွားလာခြင်းမရှိတဲ့ရွာသားတွေကမြို့ဝနေလာတဲ့နုစီဘစ်စကစ်မီးထွန်းညှိဖို့ရေနံစီတွေကိုအဖိုးတန်လို့သတ်မှတ်ကြပြီးအလွန်တန်ဖိုးထားကြတယ်။မြို့သားတွေကရွာလူကြီးအိမ်မှာစတဲ့ချတဲခိုကြတယ်။မြို့သားတွေကညဘက်အထိမအိပ်ဆက်နိုင်ကြဘဲတစုံတစ်ခုကိုတီးတိုးတိုင်းမိနေကြတယ်။အဲ့ဒီနောက်သူတို့လာရင်ကိစ္စကိုရွာလူကြီးကိုဖွင့်ပြောအကူအညီတောင်းလာတယ်။ရွာလူကြီးအိမ်ကနေမောင်းတန်ကြောင့်ရွာသားတွေကလှုပ်လှဆအလုပ်တွေကိုရှက်ပြီးရွာလူကြီးအိမ်ကိုထွက်ခွာလာခဲ့တယ်။အရေးကြောင့်ကိစ္စကြီးငယ်ရှိရင်ရွာလူကြီးရဲ့အိမ်မှာမောင်းထုပြီးစူဝေးတက်တာကြောင့်မောင်းတန်ကြတာနဲ့တကြီးအိမ်မှာစူဝေးကြတာကအစင်လာဖြစ်နေပြီ။ရွာသားတွေစုံတဲ့အခါရွာလူကြီးကအင်မတန်ထူးခြားတဲ့စကားကိုဆိုလာတယ်။ရွာလူကြီးရဲ့ပြောပြချက်ကတော့ရွာသူရွာသားများအားလုံးတစ်ခြားနားထောင်ပေးကြပါ။အခုမြို့ဝရောက်လာတဲ့မြို့သားတွေကလွန်ခဲ့တဲ့အနှစ်20ကျော်ကရေအောက်ကိုမြုပ်ပြီးပျောက်ကွယ်သွားတဲ့တင်မောပြက်ကြီးတစ်စီးကိုလာရောက်ရှာဖွေကြတဲ့တမိုင်းပညာရှင်တွေပဲသူတို့ရထားတဲ့မြေပုံအရဆိုရင်တင်မောပြက်ကကျုပ်တို့ရွာနဲ့တိတ်မဝေးတဲ့ကျွန်းတစ်ခုအနီးမှာရှိတယ်လို့သိရတယ်။နေရာကိုအတိအကျမညွှန်နိုင်ပေမဲ့အဲ့ဒီနေရာကရှေးရခင်ကတင်ချိုင်းကျွန်းအခုအတူရကဲကျွန်းနေရာအနီးတစ်ဝိုက်မှာလို့မြို့သားဆရာကြီးရဲ့ပြောပြချက်အရကျုပ်တို့မှန်းဆမိတယ်။အဲ့ဒီအတွက်တင်မောပြက်ရှာဖွေဖို့ကျုပ်တို့ရွာသားတွေကရေကူးရေငုပ်ကျွမ်းကျင်တဲ့သူတွေကိုအခကြေးငွေပေးရန်ငှားပြီးတော့ဆရာကြီးကခေါ်သွားကျင်လို့ပါတဲ့။လိုက်မဲ့သူတွေရှိရင်တခါတည်းစည်ရင်ပေးသွင်းနိုင်ပါလေ။အလိုလေအသူရကယ်ကျွန်းအလောက်ခြောက်လန့်ကျင်းတဲ့နေရာကိုဘလောက်ရရမတွားရပါဘူး။ဟုတ်တယ်ဗျာအတန်ကြာရုံနဲ့ကြောက်လွန်းလို့ရှိရာလေးနဲ့ပဲစားပါတော့မယ်။အသူရကယ်ကျွန်းနေတော့ဝေးဝေးနေပြစီ။အသူရကယ်ကျွန်းနမည်ကြားတာနဲ့ရွာသားတွေကတယောက်တစ်ပေါက်တီးတိုးပြောဆိုကြတယ်။အလုံးကငွေကြီးဘလောက်ရပါစေအသူရကယ်ကျွန်းကိုလိုက်မဲ့သူမဟုတ်မှန်းတကြီးကတိပိမဲ့လေမြူသားဧည့်သည်တွေကိုအားနာလို့လူခေါ်ရခြင်းဖြစ်တယ်အခုကရွာလူကြီးခြံဝိုင်းအတွင်းရွာသားများတယောက်မှမရှိတော့ဘဲအရှူရှူပြန်ကုန်ကြတယ်မြူသားတွေကအခုခီးစဉ်ကိုစီစဉ်နေသူရဲ့အမိကဒေါက်တာဖုံးမြတ်ကျော်ဖြစ်ပြီးတော့အသက်40အရွယ်ဥဝီရီယုတ်ကောင်းကောင်းအရက်ရှိရှိလူတယောက်စူးရဲရဲ့သူ့ရဲ့မျက်လုံးတွေကဘယ်ကိစ္စမဆိုအလွယ်တကူလက်မလျှော့တတ်သူဖြစ်မှန်းမျက်လုံးတွေကတက်တေခံလျက်ရှိနေတယ်ဆရာကြီးရဲ့စိတ်မကောင်းပါဘူးအဲ့ဒီနေရာနီးတဝိုက်ကိုကျုပ်တို့ရွာသားတွေတွေမဟုတ်ဘူးအနီးပါကျွန်းကရွာသားတွေလည်းမတွားရကြဘူးအားနာလိုက်တာဗျာရပါတယ်ဗျာကျွန်တော်အဲ့ဒီကျွန်းနေရာကိုသာလိုက်ပြပေးကြပါကျန်တာကျွန်တော်ကြည့်စီစဉ်ပါမယ်
Doctor Pomia Joro Luzu Nago, Paduma Lime to Mashiulu, Shuatamia Timani Jare Chain, Yanisa, Mongi Pupia Chimaro. Shaluji, Shaluji. Hey, Padulegua. Ha, Takaimala, Bagisa Shilule. Joe, you dare your logo, Lotinlo. Hey? La la, a modaket, Takai, a more shouted a car. You won't detect good, Jishu need it. Ubri yo ganga, Louis Diago, Drillayare. Siai, Takaya, Siai, you need Lime Bionilu. Nemea Takai, no? Okay, Siai, Tanoname Takaima. The Bakala, Kay Trouble Shide, a tow boat sent them in Tava. Ho, Siai, Tanot the Kula Biotinlo. Bamiale Mount Takai. Tanot Diki, you like Bami. Dabime Takanga, Tumiba Namajam Chini, Jang, Biopian like Dory. Siai Pomia Jo, Sekuta, Bimuja, Takaya, Mikia, Shoka, Titi Tata, Tata Dory. Aina, Lua de Taxiru, Baby or Tai Kerry. Naka Jama, Siai Pomia Joa, Tauta Diama Tila Yarore. Aina, Takanga, Mivario, Quimbambi, Tauta Pomia Jo, now like Kerry. Timoi Boma, Tauta Pomia Joa, Tuluru, Lua Damia, Mazani. Takai Diakaro. Timo Gomba Boma Shaye, Dia Jenny Kerry, Mingwenu, Jishuni. Do a dra at the bay, Jala Mumia, and all Taylor Jimia, Shop Yuni and Niab Sete. A Durake Joe, get a down dice signs on it, not a Jim Piao Kaby. Break them yashi, a good dinsa bigeraga. And what dream at Jens and Yasuri, Salalia Batama, my own dinsa bigeraba, Nasi bigger, break them ya alone, Jesu de Marishi.